ခြေတော်တစ်ချောင်းလေးဖြတ်ပြီးတော့မျက်လုံးတစ်ဖက်ကမမြင်ရတော့ဘူးဆေးဖို့နဲ့စားဖို့အခက်အခဲရှိနေလို့ဒီဦးလေးကကျွန်တော်အကူအညီတောင်းတာပါဒီလမ်းဒီအိမ်တေးသေးလေးမှာဒီဦးလေးကကျွန်တော်အကူအညီတောင်းလို့ကျွန်တော်လာရိုက်ပေးရတာဖြစ်ပါတယ်တွေ့တဲ့လူမျိုးဒီဦးလေးတော့ဝိုင်းဝန်း share ပေးကြပါလို့ကျွန်တော်တောင်းဆိုပါတယ်ဗျာကျွန်တော်နာမည်ဦးတန်းခင်အသက်က60ရှိပါပြီဘယ်ဘက်ကလေဖြတ်ထားပါတယ်တထေးက2024 17လပိုင်းကူညီပါတယ်အခု10လပိုင်းကနေပြီးငွေကြေးခက်ခဲဖြစ်လို့မကူညီတော့ပါဘူးအဲ့အတွက်ခက်ခဲရှိလို့ဘယ်ဘက်ကလေဖြတ်ထားပါတယ်ညာဘက်ကမျက်စိကွယ်နေပါတယ်အသက်က60ရှိပါပြီနေတဲ့ရက်ကွက်က15ရက်ကွက်ခန်းကုန်တယ်အိမ်နံပါတ်က213ကာကြီးဖုန်းနံပါတ်က399 425116428ဖြစ်ပါတယ်လက်ရှိစာဝင်နေရဆေးဖို့ရဒုက္ခရောက်နေလို့အခက်အခဲဖြစ်နေလို့အကူကြီးတောင်းတာပါအခုဒီအိမ်မှာပဲနေနေတာအဲ့လိုလားဒီအိမ်မှာပဲနေတာပါဒီအိမ်လေးနဲ့ဒီမှာကျွန်တော်လည်းအကူကြီးတောင်းလို့ကျွန်တော်ဗီဒီယိုလာရိုက်ပေးတယ်ဒီမှာအကူကြီးတောင်းလို့ဒီကလေးကလာကူနေတာပါဒီလမ်းဒီနေရာဒီထက်ကန်းကုန်တယ်ဖုန်းနံပါတ်ရနေဒီဗီဒီယိုတွေ့တဲ့လူကလိုင်းသားကိုကြီးတွေ့အောင် share ပေးကြပါ share ပေးလိုင်းသားကိုကြီးပေးကြပါကိုကြီးတွေ့အောင် share ပေးကြပါကိုကြီးပေးကြပါကိုကြီးလိုအပ်နေလို့ကိုကြီးတောင်းတာလိုအပ်နေလို့ဘယ်ဘက်ကလည်းလေဖြတ်ထားပါတယ်ညာဘက်မျက်လုံးလည်းမမြင်ပါဘူးအသက်အားဖြင့်လည်း60ရှိပါပြီတာသမီးလည်းမရှိပါဘူးတာမယားလည်းမရှိပါဘူးတယောက်တည်းနေတာပါလိုက်များ view များတဲ့လူတွေလည်းဟိုလုံးကိုကြီးတောင်းလိုက်အဲသူတို့လည်းကိုကြီးပေးပါလို့လိုက်များ view များတဲ့လူတွေလည်းအကူကြီးတွေ့ရင်ကိုကြီးပေးပါဒီဗီဒီယို share ပေးပါကိုကြီးတောင်းပါတယ်လူလိုက်များ view များတဲ့လူတွေလည်းတွေ့ရင်အကူကြီးတောင်းရတယ် share ပေးပါ view ပေးပါတကယ်မတတ်နိုင်တော့လို့ကိုကြီးတောင်းရတာပါတကယ်မတတ်နိုင်တော့လို့ကိုကြီးတောင်းရတာပါဟုတ်ပြီကျွန်တော်အသက်ကပြောပြီးသွားပြီလားအသက်က60ဒီလိုလေးနေရဒီမှာအေးတေးလေးကန်းကော်လန်15ရက်ကွက်အိမ်နံပါတ်213ကာကြီး213ကာကြီးဖုန်းနံပါတ်ကဆက်သွယ်ရဖုန်းနံပါတ်က399 425 6428အဲ့ဒါကိုဆက်သွယ်ရမှာဝေးမရှိဘူးကေဘေးမရှိဘူးဘေးကိုအကူညီတောင်းရတယ်ဖုန်းဆက်ပြီးတိုက်ရိုက်ပဲဆင်းအကူညီပေးလို့ရမယ်အဲ့လိုလားဟုတ်ပြီဟိုတကယ်လို့ဝေးမန်နီကေဘေးကိုအကူညီတောင်းရသူတို့ကရှိတယ်ဘေးကိုအကူညီတောင်းမယ်အကူညီခြင်းနဲ့အဲ့လိုမျိုးကူညီခြင်းနဲ့ဆိုဘေးအကူညီတောင်းပြီးထည့်ပေးလို့ရတယ်ပေါ့ရတယ်ဟုတ်ပြီရတယ်ကဲဒါအကူညီတဲ့ကလေးတွေကျေးဇူးတင်ပါတယ်ဟိုဒါလေးကိုမြင်ဝိုင်းပြီးကူညီပြီးတော့ share ပေးကြပါလို့တကယ်ဒုက္ခရောက်လိုက်များ view များတဲ့လူတွေကျွန်တော်ကူညီတတ်ပါတယ်ဘာလို့လဲဆိုတော့လိုင်းသားကိုကြီးကူညီတောင်းပါတယ်ကျွန်တော်လည်းတောင်းတယ်ဒီဦးလေးစားဒီကကူညီပေးတာပါဒီလိုင်းသားကိုကြီးမြင်အောင်လို့ကူညီပြီးဝိုင်း share ပေးကြပါလို့နော်ဒီမှာဒီလိုလေးနေပြီးဒီလိုစားရတယ်ဒီလိုတောက်ရတယ်တကယ်ကိုလိုအပ်လို့ဒီမှာစုပ်ပြတ်တတ်နေတာတယောက်တည်းလိုင်းသားကိုကြီးကူညီရအောင်လို့ဝိုင်းပြီးကူညီပေးကြပါပတ်စံမတတ်နိုင်ရင်လဲ share လေးဖြစ်ပဲ share လေးနဲ့ပဲကူညီပေါ့ဒါပါပဲလူလည်းမရှိပါဘူးတားများလည်းမရှိပါဘူးတယောက်တည်းပါဘယ်ဘက်ကလေဖြတ်နေပါညာဘက်မျက်လုံးလည်းကွယ်နေပါမမြင်ပါဘူးအိမ်နံပါတ်က213ကာကြီးကန်းကုန်လည်း15ရက်ကွက်နာမည်ဦးတန်းနဲ့အသက်အားဖြင့်60ရှိပါပြီတကယ်ကူညီလို့ဒီကလေးကလာကူညီပေးတာပါကူညီလို့တက်တော့ပဲဘာမှလည်းပြီးတော့ကိုကြီးက share ပေးဖို့အကူညီတောင်းတာပါလိုက်များတဲ့လူတွေ share ပေးကူညီပေးပါအဲ့လိုဆိုလေပြည့်စုံမယ်ကဲလိုက်များတွေ့ရင်ဒီဗီဒီယိုလေးကိုကူညီပြီးတော့ share ပေးကြပါလှူနိုင်မလှူနိုင်ကျွန်တော်လည်းတောင်းဆိုပါတယ်ဒီကလေးကကူညီတဲ့လူမှန်သမျှကူညီနိုင်တဲ့လူမှန်သမျှကူညီပေးကြပါကူညီတဲ့လူလည်းတွေ့အောင်လို့ကူညီနိုင်တဲ့လူတွေလည်းတွေ့အောင်လို့ဘယ်သူပဲဖြစ်ဖြစ်ကူညီပြီးတော့ share ပေးကြပါပြန်ရ
ဟုတ်